Paya Deya Tanga Yana Tonga Utitai Kamudia Joseph Yulup Ato Jatika Yaneku Kula Yule Kudu Tawalo Yule Kudu Ikamiate Kudu Sirna Toja Kamudu Shine Alamo Mahna Shabi Andre Yoga Mimututi Kuwe Mayahu Iga Mikin Sendu Yaucha Yi อโลชิยะก้าวเมตตากาญจนาญาณมัจจามัจจามตัมตะยะเปปิสุโลตะญาปิสุญญาวาสีทุกภิญโพระเมสวาสุมาตุโลกาญญาลิโกกุเรนะติสีไลนาอะญาโอเลเวติสีไลนาเนอองซองเยปีเนชาโตปารมีศีลตุโลกาญญาผิจะวาสีอะหังปันติ ติตระณีนาตาหะปินสติละตมาธิยามิอาชิญภยาตรีโตติภยาเตยตังคะยะระนาโตวาโหจีญูญะโนอาโกสีกะอาโกสีกะอติอมะปิวาอิภยา ตุอัตตะตะชินตุโสสะโกอยู่ชินกามโกมะยินชินเลญญาปโยสุชินมุยิสีวาอะยะติสาตอกสาจิมะชังจิมะอิพะยาเอเมตตาวายังอีจังอะด้วนอีจังเวอะด้วน ยาวชีนิจาโตยะหันศีลุนัมเญนะกาตัตวะปองโตติตัตวะปองโตติตัสสีจัมมาตัสสีจัมมาภีหังกวาชันตาจาบาสีชันตาจาบาสีมะก้าวมะปิ้วมะก้าวมะปิ้วก้าวนาปิ้ว โกเซชันนะเปมตนะอิจฉัญจาวาสีเมียนมาနိုင်ငံအတွင်းရှိရှိသမျှအနန္တတတ္တဝါတွေတသီကျမ်းမာတိယံကွာချမ်းသာကြပါစီချမ်းသာကြပါစီစัจ ชีชีตะเมียอนันตตัตวาตุยตัสสีจัมมาเปยังกวาชันตาจาวาสีอีตัมเมปุญญะเนปานะตะปิสสโยหอตุอีกาหมุติกีเรตาขะเต ชินเยขะเตชุญญะญาผิดโตนิพพานยอกเจ้าอะทาอะปันผิดปาสีดาอะสินเพียอัปปมาทีนะตัมมาทีทาเอเสรีมิชีเอด้วยยอชาลี ရှုံးကြောင်ကြွားနေတဲ့အတွက်ဆရာကြီးကိုစားပေါ့အဲအနေမောရနာစကားတရားစကားတော့ဖျားပွင့်တာဖြစ်တဲ့အတွက်ဖျားရဲ့တရားတော်တွေကလည်းမတတ်မရာနေထားထားဆိုတော့တရားတွေကတော့မရှာသေးပါတရားတွေမပြောက်သေးဘူးပေါ့ มูลธรรมก็တော့နှုတ်တယ်အစဉ်စဉ်တင်ချပူချလာခဲ့တာနောက်ပိုင်းရတော့ခေတ်ပြီလားခေတ်ပြီလေပြောလို့ရတယ်လို့လူရဲ့စွမ်းရည်ကြားဆက်လာတဲ့အခါကျတော့အပြင်အပရေဝတ္ထုတွေမီးပြီးတော့စောင့်ရှောက်ခဲ့တာပေါ့လေ
ဝိကညေတိနဲ့ဆောင်ရှောက်တယ်နောက်တော့ကြောက်စာလေးနဲ့အခုကျတော့ပိုသေးချာတဲ့ကွန်ပျူတာလေးနဲ့ဆောင်ရှောက်ဘာသာစကားလေးလည်းဖလဲပြီးတော့အဲထားတာတော့တရားတော့မရှောက်ဘူးဒီဘုန်းကြီးတို့ကမနေ့ကင်းစေ။အိုးထေရဝါဒတဲ့သူ။အဲ့မှာရှိစီဝေရှိ။ဘုရားဟောတဲ့ပိဋကတော်ကိုနိဂေ9ရက်။ဓမ္မခန္ဓာပေါင်း7000ကျော်ဆိုတဲ့ဘုရားဟောဓမ္မဝိနည်းရည်။ပါဠိဘာသာရဲ့မြန်မာဘာသာရဲ့ဒီရိုမန်စလုံးနဲ့ပါနော်အဲ့ဒါငညာလေးပါလေအဲ့လိုမျိုးပါတာကားလေးနဲ့ရေကဟိုးနေရောပါလေမာရာဥစီရဆိုတာအဲ့ဒီပြာမှာကြောက်စားနေထားမယ်ဆိုတာဆိုတော့ဘုရားဟောတရားဘုရားလည်းပွင့်ထားတယ်အစဉ်ဆက်ပါလေစောင့်ရှောက်ခဲ့တယ်ဆိုတော့ဘုရားဟောထားတဲ့အတိုင်းတရားတွေမပြောင်းသေးဘူးလေအဲ့ဒါပါလေဆိုအရေးအတွက်ဒီပေါ့အဘဒိယပြန်ပါရှိပါလေအဘဒိယဆိုတာပါဠိပါဒုစရိုက်ဆေဝါရှိပါလေဒုစရိုက်ဆေဝါဆိုတာပါဠိပါဒုစရိုက်ဆေဝါရှိပါလေအဲ့ဒါပါဠိပဲပါဠိစေဘာရှိပါရစေဘာတော်ပါဠိပါတော့ဖတ်ကြည့်ရင်ဖတ်တတ်ရင်နားလေဒါမျိုးလို့အဲ့ဒီငါးပါးတိလာစောင့်ထင်းရတဲ့ကျင့်ဝတ်တွေဖြစ်တယ်ဒီနည်းရမလွန်ကျူးအောင်ကျင့်ရမယ်တိလာတွေဖြစ်တယ်မလွန်ကျူးအောင်စောင့်ရှောက်တာဆိုတော့ no အဲ့လိုပြောဆောင်ကြတာဆိုတော့ no ပြော။ဘာသာပြာရည်တတ်တယ်။ဒေပါဏတိပါဒာဝိရမဏိသိခာဝတံသမာဓိယာမိကလေးလေးရ။နေရာအာဒိနာရနာဝိရမဏိသိခာဝတံသမာဓိယာမရဘူး။ရတော့သုံးကာမေတုဝိသာသာရာဝိရမဏိသိခာဝတံသမာဓိယာမိအလေးမူတာဝါဒဝိရမီတေခါဝတ္တမာရိယငါသူရာမေရမေဇပမတထာနာဝိရမီတေခါဝတ္တမာရိယမရဘူးဒါပါအရေးအတွက်ဒီယူရွတ်နေလေအရေးအတွက်ဒီရလေဒါမှမဟုတ်သူကတက်ကိုသက်ရှင်းမှရှောင်းချင်းမှာဤရှောင်းလားဆိုတော့ no အရေးအတွက်တည်သူလားအရေးချင်းရှိသူလားဆိုတော့တော်ပါအရေးတည်သူလားအရေးချင်းရှိသူလားအေးအရေးတည်းအချိုးရလားအရေးချင်းအချိုးရလားမြတ်စွာဘုရားဆိုတာဘာလို့သစ္စာလေးပါးတည်တာမြတ်စွာဘုရားဟောဘုံတော်အတ္တမသာဘုံတော်ဒုက္ခသမုဒယနိရောဓနိဗ္ဗာန်တရားဒီသစ္စာဘုရားတဏိမခံပဲဒီကိုယ်ဝိညာဉ်ဟောစာနဲ့စူးစမ်းရှာလို့ရမှန်ကန်တာသိရတဲ့ဆိုကြတာမာတာဘုရောတစ္ဆာလေးပါသိရင်ဘာဖြစ်လဲဘုရားရှိတော်ကတစ္ဆာလေးပါသိရင်ကဲဒါကြီးဒီမိုင်းတစ္ဆာလေးကမသိဘူးလားဒုက္ခတစ္ဆာသမုဒယတစ္ဆာညောဓတစ္ဆာမဂ္ဂတစ္ဆာအေးမှလည်းဘုရားပဲရာဘာလို့ဟင်သူများဟောတာလို့ညွတ်လိုက်ညွတ်လို့သိတာလေ။အိုးအရင်ကငါလုံခဲ့တဲ့ကနေဆယ်လောက်ရှိနေနေဆယ်သုံးနေတာကအဲတပည့်ကြောင့်လားတယောက်ကမန္တလေးမှာကြောက်လို့ကြောက်လို့ဆိုသိပါတယ်မန္တလေးကြောက်ဒါတရားရှိတဲ့ကြောက်တယ်ဒီလိုပဲသွားရှိလို့ပါသွားရောက်ပြီးတော့အဲ့မှာသူတို့ပါလေတတိရှိတယ်။ဒီလိုတရားတော်မှာပြည့်ပြမှာနေ။ဒါကတော့မဟာစစ်တယ်မဟုတ်ဘူး။ဒီလိုတရားဟုတ်ပြီလို့ပြောတယ်။အဲ့သူကပြောတယ်ဆက်ဆက်လို့ပြော
မန္တလေးရဲ့တပြုလို့တည်းရဘုရားရဲ့အားလုံးကတကျက်ဟိန်းဟာအာဘုရားကရှေ့ခါရဘုရားတဲ့တကယ်တန်ဖိုးကြီးကြီးနဲ့ဘုရားနဲ့ပန်းနေဆိုအိုးလန်ဆန်ကဘုရားနဲ့နေတော့ပါရှိကိုလားတနေ့နေ့နေ့ရှိကိုလားလေနော်ဘုရားနဲ့တော့ပါရှိကိုလားတရားတဲ့ကောင်းတော့ကောင်းလားဘုရားနဲ့ရှေ့ဒီနေ့ဘုရားနဲ့နေ့ရှိကိုလားတရားဟောထိုင်နာတော့မဟုတ်တာအကုန်လုံးကြီးเออแล้วมันไม่ใช่ได้ป่ะล่ะใช่ครับถ้าอธิบายแล้วครับเลยอาชีพด้วยติดอยู่ล่ะอาชีพชินอยู่ล่ะแล้วก็กองอยู่อยู่เลยสุดาอาชีพด้วยติดเนี่ยก็กองอยู่อยู่ล่ะอาชีพชินเนี่ยก็กองอยู่อยู่ล่ะဘုန်းကြီးတို့ကလူကြီးပြောတဲ့ဘာသာတရားပေါ့။တနည်းပြောရင်ကိုယ်ဝယ်အားထားရ။နောက်တစ်နည်းပြောရင်ယုံကြည်ရပေါ့။အစလားအယုံကြည်ရတာပဲ။ဘုန်းကြီးရှိခွာမယ်တူပါမယ်။အာအာဝတိကဆောက်ပြီးရမယ်။အဲမေတ္တာလည်းပို့ရမယ်။အဲ့ဒီမေတ္တာလေးပို့တာလေးဘုန်းကြီးရဲ့အခန်းအားလေးမှာနောက်ဘုရားရှိတယ်ဆိုရင်တွားလုံးရတာလေးရတကယ်လူမှုဆက်ဆံမှုတိတိကျကျအပိုင်ရောက်တဲ့ခါကျတော့ပါတော့ပါတယ်နည်းနည်းစဉ်းစားကြည့်အောင်ဘုရားရှိမှသွားပြီးတော့ကြည်ကြည်အားကြီးအားကြီးနဲ့မေတ္တာပို့တာလေတကယ်ရောက်နေတဲ့တရားတိတိကျဆက်ဆံမှုရှိရတဲ့ကြာကြတော့တကယ်မေတ္တာပါလားအဲ့ကောင်ကဘုရားရှိခိုးအကြာကြဲနေပိုးခဲ့တဲ့မေတ္တာကြီးပါလားဆိုရှိသေးငါတော်သီလာတွေဘုန်းကြီးရှိမှအကြာကြဲနေဘုန်းကြီးရဲ့ရှိရတိုင်ပြီးမရရရတိုင်ပြီးလားရရမြဲဘုန်းကြီးရဲ့လို့ဘုန်းကြီးသူ့လို့လို့ရတယ်တိုင်ပြီးလားရရမြဲခါကျတဲ့မိနေတဲ့သူ့ကိုပူကြောင်းအားဖြင့်အဲ့ဒီငါးပါးတရားတရားတကယ်ဘုန်းကြီးတို့လက်တွေ့ဘွားတယ်မှာပါလားဘုန်းကြီးကအရှိအတွက်တည်နေပဲအချိန်စီးနေလားအကြီးချင်းရှိတဲ့လူဖြစ်လားတရားမြတ်ဘုရားရှောက်တယ်မြတ်စွာဘုရားတတ္တဝါတိချမ်းသာကျင်တာပဲတိတ်ပြီးအေးချမ်းကျင်တာပဲတိတ်စီးလုံးကျင်တာပဲညှင်းချင်တာပဲဘောအေးချမ်းဖြတ်သန်းနေတယ်ဒါမှတော့ဒီပူလောင်ရတယ်ရှုပ်ထွေးရတယ်ကွယ်ပြားနေရတယ်မညီမျိုးဖြစ်နေတယ်အဲ့ဒါဘာကြောင့်လဲဘုရားတဲ့ဘုရားအိတ်တာမစီယာရောင်းတဲ့ကိုရှိလို့သူရှိသေးခင်သူရှိတာလေးရရှိသွားခြင်းဘာမှဆိုင်မနေတော့သူကြီးဝါချာနာရဲ့အင်းဒီကောင်တည်ရေးမယ်ဒီကောင်ရှိမှာရေးပါဒီမှာရေးပါအဲဒီအိတ်တာပါပေါ့အနာလို့ဖြစ်ကိုရှိရလွေးခြင်းဒါတော်သေးတယ်ကိုရှိရပွေးခြင်းတာမရဘူးကြာအိတ်တာပူရတယ်သူကြည်ပွားချမ်းသာတယ်သူပြည့်စုံတာတယ်သူထိုက်တန်လို့ဒီရလူရနေရတယ်သူထိုက်တန်လို့ဒီတည်တည်ရတယ်သူကြိုးစားလို့ရတာလေအမှန်ပါဖြစ်အဲ့ဒါလည်းတတော်ရာမအီချင်တော့မနေရတော့အရင်ကတည်းကတတော်ရာစီးနေအဲ့ဒီလားအကြီးအတွက်တည်ယုံနဲ့သူတော်ဖြစ်တာမဟုတ်ဘူးအကြီးချင်းရှိအောင်ကျင့်မှဘာဖြစ်ရလဲသူတော်ဖြစ်တာသစ္စာဘုရားတောင်းလဲဟိုးဒီမြနာဘုရားတံပြားလေးပန်းစင်တော့ကအရေးချင်းရှိတယ်ဘာလို့အရေးချင်းရှိတယ်ဖျားလောင်ဖြစ်ထိုက်တဲ့အရေးချင်းရှိတယ်ဖျားဖြစ်တဲ့အရေးချင်းမဟုတ်ဘူးနော်ဖျားလောင်ဖျားလောင်
พยายามสาวติดสั่งมาตรฐานตามราชินเอริยเช่นชีโดที่มันดาพยาบาลุเลยเอหอยตุมีรายดีฮะดีอันเนาลีติชิกบาดีกาลายาพยาพิมาตามมาตามุราพยาพิมากอรมาอามีนุเอเนพยาป่วยมาเอราทุกโยเลยเอราพยาติจาเลยพยาติปีเลยไอ้สิมาเอราเวียวเอตุเวนายพยาพิชินเนาะเพบารมีจินมาเนาะบางโยก็บาโลบางโยตุพยาพิมาพยาลองเมียวไอ้ฉารามาตุเมราชินเตตุกุตุเปียนสิญญะไลออมาพยาพิเตปุคคุเอมาพยาลองผิดว่ามาพยาลองกုံเนปิสงเนลุเอโหมีเอราพยาลองสร้าพยาพิอย่างจินเอราพยาพิอย่างจินเมจินเนบาไลเลတော်စားဒီဘဝမှာလည်းဘယ်ညရာပုဂ္ဂိုလ်လည်းဖြစ်ရှိရှိဘွားဘွားလည်းဖရာအလောင်းဖြစ်ထိုက်အောင်တည်ကျင့်ရည်သားအစင်းနဲ့ပြောရင်ဖရာရဲ့ဖရာလောင်းရဲ့ဖရာတော်ရှိကသူတော်ဟောဖရာရဲ့ဖရာလောင်းရဲ့ဖရာတော်ရှိကသူတော်ဟောမဲမေတ္တာတူတယ်မေတ္တာဘွားကြီးပါဘူးလားစသဖြင့်မေတ္တာဘွားလို့ပြောလားမဟုတ်ဘူးတက်ကိုစွမ်းနိုင်ရမယ်ဥစုဖြောင်းမရမယ်အဲ့ဒီအချက်ဒီ၁၄ချက်တော့ပြောပြီးတော့မှနောက်ဆုံးချုပ်အောင်ပါပြန်ပြောတယ်နာသခုဒ္ဓမာစရိကိဉ္စီယေနာဝိညူပရိဥပါဒေယအဲ့လိုရင်းကတော့ပညာရှိသူတော်ဟောပြီးကိရမယ်အာကုသူစုဒုစရမှုရှိတီးတီးလေးကမလုပ်ပါနဲ့ကဲအဲ့ဒီမေတ္တာပို့ပါလားပါရည်မှုဒီစတိကျေလုံးအချိန်ခံမေတ္တာပို့ရမှာမေတ္တာရဲ့ရှိသွားခြင်းစဉ်ရှိပြီးခြင်းစဉ်မေတ္တာရောဂါတွေမှာရှိမှာရှိပြီးခြင်းစဉ်မှာရှိတာရှိဘူးလားအဲ့ဒါကိုကျင့်ပြီးသွားပြီးအဲညင်စင်ခေါ်တာပေါ့နော်ကျင့်တယ်ပြင်ဆင်ပြီးသွားဆိုတော့မှာဘာလို့နာသကုဒ္ဓမာစေကိဉ္စီယေနာဝိညာဉ်ပရိဥပါဝတိယပြီးသွားဆိုတော့မှာဒုက္ခိနောဝါခိမိနောဟွန်တုသဗ္ဗတတ္တဘုံတုဒုက္ခိတာနော်အာလုံးတော်ဝါလေးချမ်းသာကြပါစေအဲ့ဒီမှာပြတာဘုရားမေတ္တာဘုံကမှာမေတ္တာရှိပါ14ချက်ကိုအရင်ဆုံးဖြည့်ကျက်ထားပြီးခါကြတော့မှာပါတော့ခလေမေတ္တာဘုရားမှာအဲ့ဒီမေတ္တာစွမ်းနေလိုအပ်တဲ့အကျိုးကိုပြစ်ဆွမ်းဆွမ်းနေတာတကိုးရှိတာပဲတကိုးရှိတယ်ဆိုတော့မြေရှိုးမိုးပြန်တာတကိုးပြောတာမဟုတ်ဘူးတကိုးဆိုတာဆွမ်းစာရင်းမှာလည်းပါတယ်ဟိုဝေစကားတုတ်ဒီမှာမြတ်တော်ဗျာဒုစရဆိုတာပါတယ်ဒုစရဆိုတာပါတယ်ဟိုဝေစကားပုံနာကြီးဟဲ့ဟိုသူရွာရွာသားကြီးဘုရားမေးတာမြတ်တော်ဗျာအပင်ရေရောက်တာဘာကြောင့်လဲ။နတ်ပြည်ရောက်တာဘာကြောင့်လဲ။ဘုရားတလုံးပြောတာ။အေအာတ္တမစာရီဝိတ္တမစာ။တရားနဲ့အညီမကျင့်ဘူး။မမြမတကျင့်နေရင်ဘယ်ဓမ္မစာရီသမစာ။တရားနဲ့အညီကျင့်မယ်မြမြတတာကျင့်မယ်။ညီမငင်ဟာတရှင်ရလို့ပေါ့။တရားမြတ်လွတ်လပ်ခြင်းနဲ့မသွေးဓာတုကြီးဓာတုကြီးတချက်ရဲ့ရှိတာအမြဲမတတ်နေတာတချင်ရုံနဲ့ညီမယူနေချမ်းသာတာမဟုတ်ဘူးအရေးအတွက်ကောင်းတာကြီးအကုန်တည်းကိုထိုင်ရွတ်အစလေးပြီးချင်းမချေဟုံရွတ်ပြီးရဖြစ်တမန်တရားလေးရွတ်ဟာပြီးရဖြစ်ခင်းချောင်းလားအရှိအတွက်ကအီချမ်းကိုဝေဆနာဟုတ်အရှိချမ်းပြီဆိုတာတမန်တော်ကချောင်းမိုက်ဘုန်းကြီးရှိဘုန်းကြီးတက်ပြီးလွယ်လဲဆိုတာအဟာဝတိရနေပြီကလေးသားရတာလူလိုက်လာတာဆိုတော့အခုဆိုမှာမြန်မာငါဘတ်တက်ကွဲတော့ကွဲလောက်တယ်မသိခိုးလာပြောင်းစားတတ်တာပြောနေတယ်တနေ့ဒီမှာမသိ誒雷娜的幽靈
မလင်းသူတော်ခေါ်တော့လိမ္မာလူခေါ်တယ်မလင်းသူတော်ခေါ်လိမ္မာလူခေါ်ပြီးသာဝတိကျမ်းမာယူတာအားဆိုင်ရတာချင်းဝတ်တရားအမှန်ဆိုင်ကိုချင်းတရားမထိန်တော့မထိန်တော့မထိန်တော့စာရပြောသလိုမိုးဆိုးကနေသားအောင်ကိုမြင်တယ်ဆိုတာရှိတမန်လေးရေကန်သားမှာရေတော့အိုးတမန်မျက်စိလေးစားလိုက်တာအိုးတမန်လေးကြီးကလမ်းဆန်းလာပြီချစ်ရလေးခါလေးခါလေးတမန်လေးကြီးကချစ်ရလေးတော်ရီတောင်းရင်မှာဆိုတော့ကြီးကနောက်ပါလေရေကန်လေးနဲ့စမ်းချောင်းလေးနဲ့တမန်လေးကြီးကချစ်သေးရှိဟာတချို့ယုံလေးပြီခါလေးอยู่ๆๆนะครับจี้อ่ะชิดยาเลยแกดีตําแหน่งนี้อยู่นี่ชิดยาเลยสุดาตําแหน่งอยู่ๆหลัวเมียนอ่ะหมดสุดาตะกองก็ย่าลงเฮ้หมดสุดาแล้วเมียนตําแหน่งตะกองก็ย่าลงเฮ้ยุบตะกองก็ย่าลงเฮ้หมดสุดาเมียนอ่ะตําแหน่งเมียนอ่ะดูเยอ่ะหมดสุดาเมียนตําโลเมียนอ่ะตําแหน่งก็ชิดยาเมียนอ่ะหมดสุดาตัดเสียลงเนี่ยอูมาอยู่แล้วเพียงตัดมั้ยลาแกก้องเนี่ยอยู่นะตัดมีชันอูอะล่ะบลาอยู่ๆปิริกาตรงตะนี้โหญุขออยู่แล้วไม่มีชันเอาอาชีด้วยดิไปไล่ไปแล้วพ่อนี่ก็อาชีไปเนี่ยอาชีชินจ้ะเนี่ยมันอ่านเนี่ยก้องมาย่วยหาเนาะพยาย่วยหาหนูก็แล้วกูก็ประสาทพยาพยาไปเนาะလက်ကကာယကာယလက်ရုံတူလို့ကာယပြန်နော်သာသနာထွန်းလင်းတယ်ထွန်းလင်းတယ်ဘယ်နာထွန်းလင်းမှာမသိတော့ဖျားရှိပဲထွန်းလင်းတယ်မသိအဲ့ဒါဘာလို့ဆိုရင်ဘုန်းကြီးတို့တွေကငငယ်လေးကကိုရှင်တရားဆိုတာဖျားဆုံးမှလိုလိုင်းလာရတာမဟုတ်ဘူးလူတန်ဖို့လူဆန်လူတယောက်ရဲ့အရှိအသွေးဟာဒီကိုရှင်တရားပဲလို့ဘုန်းကြီးကတင်ကြားခဲ့မှုပါအနေရပါမယ်တင်ရဘုရားတော်ရှင်နည်းနည်းပြောရစီကလေးကပြောလို့ဆိုလို့ကောင်းရင်ကောင်းမကောင်းရင်ဆော့တယ်တီးတယ်တီးလို့မခါဘူးဘယ်လိုလဲအဲမဟုတ်နဲ့နော်လူစုကြီးလာဖမ်းနိုင်တယ်နော်အဲကလေးကိုဟိုအကြောင်းအကျိုးပေါ်ပြပြီးမဆုံးပါဘူးလူစုကြီးလာရဲ့နေမယ်နော်အဲ့ဒါမှာဖုန်ကြီးရဲ့မယ်ဟိုနေကြောဖုန်ကြီးရဖုန်ကြီးအားလည်းရဲ့လားအင်းရလေးလည်းရဖုန်ကြီးရဲ့ပါ့မလို့ဟုတ်လားကဲကလေးကိုသုံးမှာရောဆိုတော့ကောင်းကောင်းကြောင်ကျိုးပြသုံးမှာရောဖုန်ကြီးရဲ့လေဆိုတော့ကလေးရဲ့ဖုန်ကြီးရဲ့မှာကြောက်တာနဲ့အဲသူ့လိုချင်တဲ့ဆန္ဒမပြောတော့ဆိုတော့နောက်ဆုံးဖုန်ကြီးတွေအင်းငါရဲ့မယ်ဖုန်ကြီးတွေပြေးမှာပဲဖုန်ကြီးတွေပြေးမယ်ပါတော့မလုံနဲ့မရေကြီးနေတဲ့ကျတော့ကလေးနဲ့နာကြီးလဲမရေကြီးတော့ငဲလေးနဲ့ပေါ့အခုအဲ့လိုဖြစ်အနေအားလုံးငဲကြီးမှာကြောက်ဘူးငဲလေးနဲ့ပေါ့ငဲကြီးတော့သူငဲရက်ပုတ်ချပုတ်လို့ငဲပုတ်လို့အခန့်ရငဲလေးဟုတ်လားငဲကြီးရောငဲလေးနဲ့အဲ့ငဲကြီးအောင်ရငဲသေးတူရဆော်လေငဲကြီးအောင်လို့ကိုငဲလေးမရေကြည့်ရင်ကြောက်ဆောင်တော့ကိုမရေကြည့်နေတာမရေဆိုတာဟိုမှာမီးလုံးတဲ့လူမှာမရေနဲ့စားတာရှိတယ်မလားမရေနဲ့ပါစားတာရှိတယ်မရေကစားပါမယ်အဲ့တော့ဘုန်းကြီးတို့တွေဟာငငယ်ကလေးတွေကဘယ်လိုစိတ်ကောင်းရှိအောင်နေရမယ်ဘယ်လိုကိုယ်ချင်းသာတရားထားရမယ်ဘယ်လိုမှနာသူစိတ်ကိုရှော့ချနေရမယ်တယောက်နဲ့တယောက်ညီညွတ်အောင်နေရမယ်အေးချမ်းအောင်နေရမယ်ဘယ်လိုစီကံရှိအောင်နေရမယ်ဆိုတာတွေကိုသင်ကြားထားမှုတွေဟာမရှိဘူးလားရှိတယ်ဒါကတော့ဘာလဲတော့အကြောက်တရားကြောင်းကျိုးဖို့ပြဆုံးမလားအားနေပြီးတော့အကြောက်တရားနဲ့အင်းဘုန်းကြီးတွေနားအောင်မယ်ဟုတ်ဟုတ်ဘုန်းကြီးတွေပြန်ပြောတယ်ဘုန်းကြီးတွေပြန်ပြောနေကြီးမှာတော့အေးကြီးမှာလည်းလက်ဘုန်းကြီးလည်းပြန်ပြောရေးဆိုတာအပြည့်တွေရောနေတာမဟုတ်ဘူးအကျင့်တရားမြင်ပါဘူးဆိုတာတကူကြီးစောင့်ကြည့်မှုနဲ့ပဲဆိုင်အမိုက်အာနာလည်းလုံးမရ
要亲眼立了嘛，手机啊，他连啥里的伢那个啥里的拍下扒下来哩，不如搞那里的那个什么，反正那个游戏嘛，打昆西呀，反正那打嘛打昆西呀，打嘛打不完呀哩，给打打老死个呢打，你们搞那东西嘛打糊涂啊就是，第二讲话打里边。我有个八千的来龙去脉先，啊，血浆表表完康康，记得吗？啊，他妈的，我那皮也高呢，我那皮高高，我那皮啊，高呢，罗龙高呢，啊，对吗？啊，哥龙啊，八十一米啦，八八十，我也八十，我也有高，哥龙八十一米啦呢，啊，这里这个八千来了。干旱就得了嘞，没有地震了，那路是不明了。我刚来路边树叶好落了，没有了。刚来路边高原好落了，地高也发了几万了，地高嘛发了几万了。刚来路高原也多发了钱了都，刚来路边高个，刚来路边细土皮，哎呀，发生了事，困难多嘞。路旁有破旧房子在看嘛，过年的呀，我说离他了，慢慢的，但没有困难不着，脚底下的呢，脚路多来哪里了？你进我屋，扫地那么好，脚路，另外，哎，对面的大的路的那边要嘛，要好几，这个不得，红叶要么说了，脚能打。你要在在在屋里那边要嘛？你要上苦的屋里那边不容易要嘛？这这不得了！我也要嘛，我叫你。我给侬朋友，我也要嘛，叫你。把侬叫来，侬也见面去叫。我也见面，侬也呢。你侬啊，第一那个里敲，第一敲里面，第一敲里面，第一往第一敲里面来。第一敲嘛，这里多少人都会呢？苦的个第一敲嘛，是多少几百个里面而已。第一场地，第一场面我基本上都是免疫，第一呢敲龙眼头，第二呢敲龙眼头，第三呢敲龙眼，讲那么呀，第三呢敲人来，这个第三呢敲嘛叫你出来发号嘛，究竟我是哪？地点呢在哪？地点呢在哪？他让我的朋友把他的烟给我出来，你还没有嘛？不要搞我误会啊！碰你讲了，过回来的，拖地拖肩，过人地基肩肌肉，哈，这个有神经的肩没，这个有一层的肩没，密密度的话，俺们有没踢开的肩没？他如果有一比赛呢，就是一杆没，那那个老板多大包呢？亏你姐，不老一枪嘞，你那里少听点，不老一枪嘞。地拉西的部位一千亩地，地拉梅的部位不两亩地。啥人表现了？老苗族呢？老苗族，都，这个地拉西的话，老苗族啦。阿比亚，阿龙，巴蒂亚下面，他阿基米牛的呀，培亚皮，培亚达那嘛，普尼皮的，伊那皮多。巴蒂亚下面，他来家生的都保牛呢，都啊，培养老来的。แล้วตู้พ่อจีพีบีเราเห็นหน้าพี่ตัวเราตู้รบาร์เรนี่เลยอ๋อตู้ขันอ๋อตู้ขันอ๋อตู้ขันแล้วเนี่ยอ๋อชั้นอะไรด่าชั้นอะไรด่าเปียงพ่อว่ากันแล้วเนี่ยเช่นปารีอาการยุดเนี่ยกูรู้เรื่องแต่เนี่ยตันยาวที่กูรู้อีพ่อจีพีบีเราเปียงสีเดียบยังเอาไม่ลงอันนี้แล้วมันดีอู้อะไรพยาตัวชาวเราพยาเอ้ปารีอาพาพี่ลูกอ๋อตู้ขันอ๋อตู้ขันอ๋อชั้นอะไรด่าชั้นอะไรพารู้ยุดนะทุกทุกอย่างที่พี่วิบยังสีเดียบยังล้วนดีเอาไม่ได้ละสรุปเนี่ยสบายอารมณ์หูเลยมันหูบาปยาเลยแต่พี่รู้นั่นด้วยมันดีตรงอ่ะพยังสรุปตัวเองสีสีเลยพยังสีสีเลยนั่นเราเรียนมาเลยสังสีเลยนั่นเราเรียนมาเลยสังสีเลยตัวเองสีพยังสีทั้งนั้นเนี่ยตัวพยังเราเนี่ยละแต่เราลงยงยี่ดีทั้งทั้งชาทั้งไม่รู้แต่พี่รู้สิ่งเอวาวพยาแต่ที่เคยสุนทรีกาเองนี่วัดถึงวัดทางบ่เนาะไอ้ตรงนั้นบ่หลังบ่หลังไม่ดีเลยลงยงยี่แท้ๆชาติเราเรามาดูต
တထိတ်ထိတ်နဲ့အိတ်ခေရပါတယ်ဘာဘွားတော့ရှင်ဘယင်းဘွားအခုတပြီးတော့တဘာတဲ့တော်တယ်မှာအဲ့ဒါဘာလုံယုံရင်းမှမရှိခွေးတကောင်ကြောင်တပြီးတော့မရှိဘူးတပြီးတော့အိတ်မလားဘယ်လိုပြောမလဲဤချာညာအိတ်လို့ရတရားကျင့်မလားအဲ့တကယ်တော့သူအရဟန္တာဖြစ်ပြီသားအဲ့ဒါပါလေတီလာရှိခြင်းရဲ့တကူပဲနော်ကိုကိုကိုလည်းငါတီလာရှိသူလို့ယုံကြည်သွားသလိုတကယ်လည်းတီလာရှိတဲ့အတွက်ဘာမှနောက်ကျောင်းမအေးစရာမရှိနောက်ကျောမလုံစရာအကြောင်းမရှိအဲ့တီလာမလုံဘူးဆိုရင်တော့မှပို့ဆိုးသွားပြီပေါ့အခုနာတီလာလုံလုံမလုံတော့ဘယင်းဆိုရင်အန္တရာယ်ရှိတာဘယင်းစည်းစိမ်ဆိုတာအကုန်လုံးကတေကြဘယင်ဖြစ်ခြင်းတမတာဖြစ်ခြင်းဝိညာဉ်ဖြစ်ခြင်းအကုန်လုံးကတည်ကြနေတာတမချောင်းတမဖြစ်မယ်ဗမာပြည်မှာတော့ပို့ဆိုးသေးဘယင်သားနဲ့ဘယင်ဖြစ်တာပဲတောင်သူကြီးရတယ်ဒါကောင်းကောင်းနေတာဘယင်တက်ဒါနဲ့ခုံလိုက်တောင်သူကြီးဘယင်လာမှာမဟုတ်ဆိုမှလည်းတတိရှိတာတက်ခုံလိုက်ပါလားမဟုတ်ဆိုမှဘယင်တော့လာရင်လာတော့တယ်ဒါနဲ့ခုံတာတော့မတွေ့သေးဘူးမဟုတ်ဆိုမှတော့ဆရာပါလဲဆိုတော့ကိုရှင်တရားကိုတကယ်စောင့်ထိတ်ထားတဲ့လူဟာသေဖို့လည်းမကြောက်သလိုနေဖို့လည်းပဲလုံလောက်တယ်။ကိုရှင်တရားမကောင်းတဲ့လူဟာသေဖို့လည်းရတမရသလိုနေရတယ်လည်းစိတ်မအေးဘူးထိတ်ထိတ်နေတယ်။အဲဒါမလို့ကိုရှင်တရားကိုစောင့်ထိန်ခြင်းသည်မိမိကိုလည်းစောင့်ရှောက်ရာရောက်တယ်၊အများကိုလည်းစောင့်ရှောက်ရာရောက်တယ်၊လောကကိုလည်းစောင့်ရှောက်ရာရောက်တယ်၊သာသနာကိုလည်းစောင့်ရှောက်ရာ။သာသနာဆိုတာဘာလဲ။သီလသမารီပညာပဲ။ညစာဘုရားကကိုးကွယ်ခံဘုရားတစုအနေနဲ့လောကပွင့်လာတာမဟုတ်ဘူး။လမ်းပြသူအနေနဲ့ပဲလောကမှာပွင့်လာတာ။အေးငါကိုးကွယ်ရငါကိုးကွယ်ရငါပြောတာအကုန်နားထောင်ဟုတ်ရှိဟုတ်မဟုတ်နားထောင်ဆိုမဟုတ်ဘူး။ဘုရားကိုယ်တိုင်ကဓမ္မတရားကိုဆရာလုပ်ပြီးတော့ဘုရားဖြစ်တယ်။ဘုရားဖြစ်တော့လေတရားနဲ့ပဲဆရာလုပ်အဲ့ဒီဆရာကလည်းအရေးအတွက်တည်တဲ့ဆရာမဟုတ်ဘူးအရေးချင်းတည်တဲ့ဆရာဒါရမလို့ခုနကတော့ဘုရားအလောင်းကစဉ်းစားလိုက်တာဒါနဆိုတာဘယ်လိုဖြစ်ရမလဲတိရဘယ်လိုဖြစ်ရမလဲပါရမီ7ပါးလုံးကိုဘယ်လိုဖြည့်ကျင့်ရမလဲဆိုတော့သူအသိဉာဏ်နဲ့သူ့ကိုဘဝဘဝကအထောက်ခဲ့တဲ့ပါရမီအဟုန်နဲ့သူစဉ်းစားလိုက်တာအကုန်ကွက်တည်ပဲခဲအဲ့ချိန်မှာပြောရရင်တော့ဘုရားတော့မဖြစ်သေးဘူးဘုရားအဖြစ်ကိုရအောင်ကျင့်ရမယ့်ခြင်းနဲ့သူအကုန်သိသွားပြီဒါဘုရားဖြစ်လားရေဘူးအရေးအတွက်သိုံနဲ့ဘုရားဖြစ်ဘူးနောက်ဆုံးပြောပါဦးဘုရားဖြစ်မယ်နောက်ဆုံးဘုရားတိတ္ထာလီမမွေးဘူးလားဒုရဏနဲ့မဟာမာယာနဲ့ပြောတိတ္ထာလီမွေးတယ်လေမွေးမရင်ဘုရားဖြစ်လားမဖြစ်ဘူးအရွယ်ရောက်အောင်ဆောင်ရအရွယ်ရောက်တော့လည်းနင်းထိုင်ဟေးတိတ္ထာလီဘုရားဖြစ်ပြီတဲ့နန်းတော်ထဲမှာပဲဘုရားဖြစ်သွားတာမဟုတ်ဘူးဟာလို့ကတော်ထွက်ရတယ်တော်တယ်တော်အိတ်နာလားကျင့်နေရသေးတာကျင့်တော့ဘောအဲ့လဲစားလိုက်အဲဒီခေတ်နဲ့ဆိုတလားတရားစခန်းလေးနဲ့ဘုရားဖြစ်တာမဟုတ်ဘူးဆယ်ရစခန်းနဲ့တရားဖြစ်တာအခုပို့ဆိုးသွားတည့်ရတရားစခန်းနဲ့ရောက်ပါနေပါတော့နေချင်းပေါက်ရောက်တည့်ရတရားစခန်းနဲ့ဒါလောက်ကိလေသာထူပြောတဲ့အချိန်မှာတည့်ရတရားစခန်းနဲ့နေပါရောက်ရင်တော့တော်တော်လွယ်တဲ့နေပါမှာဖြစ်မယ်တည့်ရတရားစခန်းအဲ့ဒါတော့မှဘုန်းကြီးရှိတော့တာမဟုတ်အွန်လိုင်းကတော်တော်တရားရပါဟုတ်တယ်မလားတည့်ခီနေပိုင်ရောက်တာပေါ့နောက်နေ့ကျတော့လည်းငရေပြီးသွားရင်သွားတာပေါ့အဲ့တော့လူတွေလှဲ့လေခီးသွားတော့ပေါ့ဒီနေ့နေပိုင်သွားလိုက်အောင်မယ်ဘာနဲ့သွားမှာလဲတရားစခန်းနဲ့သွားလိုက်အမနေ့ပြန်ကျတော့အဲကြံတဲ့ဟာလေးနဲ့သွားလိုက်မှာပေါ့နော်တရားစခန်းတော့တချို့ကတိကျအနှစ်သာရရှိနေလို့တချို့ကဖော်ရှိုးပဲလိုင်းမော်တင်လို့ရပြီးတာပဲတရားစခန်းဝင်နေပါသည်အဲ့ကိတွေကဘုန်းကြီးတို့ဟာအနှစ်သာရကိုတကယ်ရင်နေအရာအထုတ်ခြင်းနဲ့ဆိုတာတွေကယော့လာတယ်။ဥက္ကနာဘုရားအလောင်းကလည်းတိုးတဲ့ရောက်တရားကျင့်တာတော့မှဘုရားမဖြစ်သမျှငါမထဘူးဆိုပြီးတော့ကျင့်လို့ဘာဖြစ်တာတော့ဘုရားဖြစ်တာ။ဘယ်အဲ့လဲစားလိုက်ဘုရားဖြစ်ရင်ဘုရားကြီးလောကပေါ်လုံး။အဲ့မလို့ဘုန်းကြီးတို့လည်းငါးပါးတိလာကိုလည်းအဲ့ဒီငါးပါးတိလာမလုံလို့ရတော့ကွာ။ငါလူနာမည်ကိုမခံထိုက်တော့ဘူး။ဘုန်းကြီးနာမည်မခံထိုက်တော့ဘူး။နော်ကိုကိုကိုတခါတည်းတံပိုးတိပြီးတော့တံပိုးမြင့်ပြီးတော့ကျင်းပါတိလာရှိတဲ့လူဆိုဖြစ်တာ
အဲ့လေစားလိုက်နဲ့တိတရှိတယ်မဖြစ်ဘူးအမလေးဒီခေတ်ပိုးစိုးသေးတယ်မာယာတွေတိတ်များတာဆွဲဆောင်မှုတွေတိတ်များတယ်နော်ဒီလိုတိလာပြည့်ကြောင်းနေအမတန်ဖောက်ပွားနေတဲ့ကာလမှာတိလာရှိဖို့ဆိုတာကိုကိုကိုစောင့်ရှောက်ရှင်းမှတာပါတခြားမရှိဘူးခက်ကောင်းမကောင်းအရှင်းမကြည့်ဘူးအကျင့်ကောင်းမကောင်းကအရှင်းကြည့်တယ်ခက်မကောင်းဘူးဆိုတာသူ့အတူခက်ကြည့်မကောင်းတာမဟုတ်ဘူးလူတွေမကောင်းလို့ခက်မကောင်းတာခက်ကောင်းတာသူ့အတူကောင်းနေတာမဟုတ်ဘူးလူတွေကောင်းလို့ခက်ကောင်းတာနောက်ဆုံးပြောမယ်ဆိုရင်ညာမိုးတွင်ကာလမိုးတွေတပြောင်းပြောင်းရွာလဲနေကောင်းအောင်နေရမှာပဲဟုတ်တယ်မလားကဲနွေကနေတည်ပြုတော့ဘယ်လိုနေရမလဲနေကောင်းအောင်နေရမှာပဲဟာဆောင်းနေခါတအားအီးချမ်းလဲဘယ်လိုနေရမလဲနေကောင်းအောင်နေရမှာပဲဥရုသုံးကြီးဘယ်လိုပဲပူအေးချမ်းပြောင်းပြောင်းနေကောင်းအောင်နေရမယ်အဲ့ဒါလိုပဲဘုန်းကြီးလည်းဘယ်လိုပဲခစ်ဟိုပြက်တယ်ပြောပြောပျောက်တယ်ပြောပြောဆုပ်ယုတ်တယ်ပြောပြောဘာလို့ရမလဲကိုအကျင့်ကောင်းအောင်နေရမှာအေးသူများဆိုတိုင်းလည်းဆိုရင်တော့တွေ့ရမှာပေါ့အဘယ်ငယ်ရတော့တွေ့ရလူမိုက်တွေစုနေနေရောက်ပါမှာတရားမလို့ဟိုကလေးလေးတယောက်ကိုမြတ်စွာဘုရားဟောတဲ့တည်းမှာပါတယ်ဒီကလေးလေး6 9သားလောက်ပဲရှိသေးတယ်အဲ့ကလေးလေးကိုတော့မြတ်စွာဘုရားပါဟောတယ်ဆိုတာကလေးတွေကဘုန်းကြီးတို့တွေကအကြောက်တရားနဲ့ချိန်ချောက်တရားနဲ့လူဆိုကြီးဖမ်းလိုက်တခါတည်းရှိသေးတယ်ဦးဇင်းတို့တော်မှာငကိုတော်ကဆယ်ပါတော့ဟိုစလောင်းဘုံသမင်းချက်တဲ့စလောင်းဘုံဟင်းချက်တဲ့စလောင်းဘုံဆိုတော့မြေခွဲ့နဲ့ချက်တာလေစလောင်းဘုံတစ်ချက်ကိုမတီးရဘူးကလေးတွေကိုပြောတယ်လေစလောင်းဘုံတစ်ချက်တီးရင်ဘာလုပ်ရတဲ့ကြားကိုက်တတ်တယ်မြေအိုးနဲ့မြေနဲ့လှုပ်ထားတဲ့စလောင်းဘုံတစ်ချက်တီးရင်ကြားကိုက်မှာလားကွဲမှာလားကွဲတတ်တယ်လို့ပြောလိုက်ပါလားဘာလို့ပြောရတော့ကြားကိုက်တယ်အဲ့တော့ကလေးကတီးချင်တာဒါမှမဟုတ်ကြားတော့ကြောက်လုတ်တာစလောင်းဘုံတစ်ချက်မတီးနဲ့တမီမတီးနဲ့သားကွဲသွားမယ်ကွဲသွားရင်အမေတို့ထမင်းချက်လို့မရတော့ဘူးမတီးနဲ့တော့မလုံးနဲ့တော့ပြောလိုက်ပါလားအခုတော့ကြားကြိုက်တတ်တယ်ဆိုတော့အဲ့ကြာတိန်လုံးတိပါလုံးကအိမ်ငားရင်တီးငားအိမ်ကိုအဲ့ကြာတော်တော်ပြေးလွှားပြီးကြိုက်ရတော်တယ်မှာအဲ့ကြာလဲဒီကဖုန်းနဲ့လမ်းဆက်မှလာမှာအင်တာနက်လိုင်းမမီတဲ့နေရာကြားရောက်နေပဲလေအဲ့နာကနရှင်မပြီးတဲ့နေရာလမ်းမောင်ကြားရီဟိုအင်းကကလေးလေးကစလုံးပုံတီးနေပြီလာကိုက်လဲဆိုရင်တော့လိုင်းမပြီးပါအဲ့ဖြင့်ဆက်သွေးအေရီးယားပြန်ပါရောက်နေပါသဖြင့်ဆိုအဲ့ကြားကိုက်ဖို့မလွယ်ဘုန်းကြီးတို့သုံးမာတာဟောတမျိုးဖြစ်ကြားကိုက်မှာလို့ပြောရမှာလားကျိုးကျောင်းစီလျော်ပြောသုံးမာမှာလားဆိုတော့အကွယ်ဘူးဒါကြောင့်မလို့ဘုန်းကြီးတို့တွေကရေးထားတာဘာလို့အမိုက်မပုံရဘုံဩကတာယဝတာဟုတ်ရင်တော့လေအဲအမိုင်းမပုံရဆိုတဲ့ဆိုင်ဖုတ်တော်မှာအထဲထဲတော်တော်မြုပ်နေဘုံတချို့ကလည်းပြောကြည့်ပုံဩကတာတော့အေးဩကတာတယောက်တည်းပုံနဲ့ကျန်တဲ့လူမပုံနဲ့ပုံဩကတာယဝတာဩကတာတယောက်တည်းပုံလို့ရကျန်တဲ့လူမပုံနဲ့ပေါ့ပုံဩကတာကျန်တဲ့လူမပုံအောင်သုံးပေါ့တခါတည်းအဲပုံဩကတာကအဲအမိုက်ပုံရအောက်တော်ရောက်ဇင်တို့ထိုင်မှနေပါလေသွားတဲ့ခါပြောတယ်ဗမာတွေကိုချိမှန်းတာပေါ့နော်ဗမာတွေကစီကမရှိဘူးတဲ့ချိမှန်းတာချိမှန်းတာဗမာတွေဟာတဲ့ချိမှန်းစီကမရှိဘူးတဲ့ရံဖြစ်တယ်ချိမှန်းတဲ့ကုန်ဖို့ရအများကြီးပဲကလေးတွေကပြောလေမြတ်သားဗျာတင့်နေကောင်းနေတဲ့နော်ကလေးကပြောတာတင့်နေကောင်းနေတဲ့နေ့စီကနေနေတဲ့သုံးပညာရှိသူတော်ကောင်းစကားနားထောင်တရားပြောတာဗျာလေးဘုဒ္ဓရှိအောင်စဖတ်တရားနာလေ့လာပါတဲ့နံပါတ်5သူစရေတရားကျင့်ပါတဲ့သူစရေအမှုတွေမလုပ်နဲ့တဲ့သူစရေကျင့်တဲ့6မပြင်းတဲ့ကြိုးစားကလေးလေးကိုလုံးမဲ့စားဗျာအဲ့ချက်ချက်ဟောကကြားကြိုက်မယ်တော့အားမလားနော်ခုတ်ကြီးရိုက်မယ်တော့မပါဘူးလူဆိုးကြီးလာဖားလိုက်မယ်လည်းမပါဘူးလူဆိုးကြီးကိုကြောက်အောင်မပါဘူးကိုလူဆိုးမဖြစ်အောင်လုပ်อ่ะငရဲကိုကြောက်အောင်မလားငရဲရောက်ကြောင်အကုသို့ကြောက်အောင်မလားဆိုတော့အကုသို့ကိုကြောက်အောင်ဘာကြောက်အောင်လဲအကုသို့ကြောက်အောင်အခုတော့ဘာကြောက်ငရဲပဲကြောက်အကုသို့မကြောက်အခုခေတ်ပို့ဆိုးသွားပြီငရဲတော့မကြောက်
မရဲတော့မှမနေချင်းမြန်လက်ငါဆွဲသွားမဲ့လူတွေမြန်အကြီးသွားလေးလာတပ်ပုံတွေပဲသွားရဲရမှာပေါ့မရဲသွားပြီလေးလာရေးခီးလွှတ်ရင်သွားမဲ့လူတွေမြန်အကြီးဒါအဲ့စီစဉ်မရှိသေးလို့ဖြစ်လေနိုင်ငံညာပုဂ္ဂိုလ်တွေပို့နိုင်ငယ်ရုံတော့ဒါကတိသန္တရာခီးစဉ်ထဲမှာထည့်သွားမဲ့လူတွေမနေဘူးဒါခံဖို့တော့မဟုတ်ဘူးသွားကြည့်မလို့တပ်ပုံတွေပဲရဲဖို့အဲ့ရမလို့ဘုန်းကြီးတို့တွေကဖရာအစုံအမနဲ့လေ့ကျင့်ထားသူလားအရှိအတွက်တင်နေပဲตายရနေသူလားဆိုတာကိုယ့်အကိုဆုံးမပြီးတော့နိဗ္ဗာန်လိုချင်ရင်တော့အရှိအတွက်နဲ့မရပါဘူးတကယ်သီလရှိမှတကယ်သမာဓိရှိမှတကယ်ပညာရှိမှမိမိလိုအပ်တဲ့လောကီလောကုတ္တရာပစ္စုပန်ဌာနေဟာနှစ်ဖရာကောင်းကျိုးရမှာပါအရှိအတွက်နဲ့ကတော့အဲမြမကြီးတိန်တန်ပြောသလိုအံငယ်ကတော့ no ပဲနော်အရေးအတွက်ကလေးနဲ့ตายရနေလို့ကတော့ no ပဲနိဗ္ဗာန်ဆိုတာအဝေးကြီးနတ်ပြည်ရောက်ဖို့တော့မလွယ်ဘူးကဲရေးသချာမယ်ဣဒံမေပုံညာဣဒံမေပုံညာနိဗ္ဗာန်နတ္တနိဗ္ဗာန်နတ္တပစ္စယောပစ္စယောဟောတုဟောတုဤကောင်းမှုသည်ကိလေသာခတ်သိကိလေသာခတ်သိဆင်းရဲခတ်သိဆင်းရဲခတ်သိချုပ်ငြိမ်းရာဖြစ်သောနိဗ္ဗာန်ရောက်ကြောင်းဖြစ်ပါစေသာအရှင်ဖေယဤကောင်းမှုတို့ကြောင့်အနောက်အရှက်ဘေးရန်ကင်းကွာကိုစိတ်နှပါချမ်းသာစွာဖြင့်သူတော်ကောင်းတရားကိုအနောက်အရှက်မရှိအလိုရှိတိုင်းကြိုးစားအထုံနိုင်ရပါလို၏ဤကောင်းမှုတို့၏အဖို့ပါကကိုမိဘဘိုးဘွားဆရာသမားနကောင်းနှင်းမြညာနှင့်30တပုံကျင်လေကုန်သောတတ္တဝါတို့အားအမြအမြပေးဝီငှပါ၏အမြရာ၍ချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြယူတော်မူကြပါကုန်သောသာဓုအာတုအာတုကုသိုလ်အများပြုတော်မူကြပါကုန်လောသာတုအာတုအာတုကုသိုလ်အများရောကြပါကုန်လောသာတုသာတုသာအဲဦးဟိုက်ပင်နဲ့တော့ဒါယောဂကျင့်တဲ့အဖွဲ့တွေအားလုံးကြာမှချမ်းသာပြီးကြအောင်မြင်ကြပါစေ။အဲတင်ငန်းနေလာကလည်း